ရန်ကုန်တိုင်းဒေသကြီးတံမွေမြို့နယ်ပင်ရွှေညံလမ်းမရှိတဲ့အောင်မြေဘော်ရီဓမ္မရိတ်တာလူရောပြေကျောင်းတိုင်မှာဒီဇင်ဘာလ28ရက်နေ့ညနေပိုင်းကအရှင်ကုမာရဦးဆောင်ပြီးအနုပညာရှင်တွေနဲ့အလှူရှင်တွေကတန်ဃာတော်ရီနဲ့သီလရှင်တွေအနည်းရင်ပေါင်းလောက်သားတွေနဲ့အခြေခံအိမ်ဆောင်တွေကိုစားတောက်ကုန်ပြီးလှူဒန်းခဲ့ပါတယ်။နေတဲ့ကိုအကျိုးဖြစ်တဲ့အဒေါ်လာပြည်နဲ့ဓမ္မဆာဆရော့နေမှာအခုလိုလှူဒန်းတာဖြစ်ပြီးစားတောက်ကုန်တွေလှူဒန်းပေးဖြစ်တာနဲ့ပတ်သက်လို့လူရောပြေကျောင်းတိုင်ရန်ကုန်ကအရှင်ကုမာရကအခုလိုမိန့်ကြားပါတယ်။ဘောရုံးကူဆိုင်နေတယ်။ဘောတမပြည်နေတယ်။အကြောင်းလို့စကားတမပြည်ကမြန်ဆက်နော်။အပြင်းနေတာပြည်နေတယ်။စီစဉ်နေတယ်။နေတယ်။မျိုးသားပေါ်30ကျော်။မျိုးသား30။မျိုးသား30။ဒီကောင်ဒီနေရာတော့အမများပါ။50 60။ဘယ်လိုလဲ။ဒါပြင်းနေလားပြင်းနေတယ်။တံခိုးဒီကနေ့ဟာပြင်းလာပြင်းတယ်ကျွန်တော်စာရီတော့ online data မရှိစင်း sorry ကျွန်တော်စာရီတော့ online data ဒီ priya ဒီပတ်ကျင်းအားထုတ်တယ်ပေါ်ဒူဇနာဆိုင်တာဆောစာစီဒီလိုစကားတမမရှိစင်းအခုလူရမ်းမှုမှာဆန်စီချက်တော့အတီအနဲ့ငါတတာဘူးစေဝါအချုပ်ရေးအစရှိတာတွေအပါအဝင်စာသားကုန်အမျိုး30လောက်ပါဝင်နေလို့ဆိုပါတယ်အခုလိုကာလမှာစာသားကုန်တွေလှူဒန်းပေးတဲ့အတွက်အင်တန်ဝန်တာမိတယ်လို့မိသားစုစာသားရေးအတွက်လည်းအထောက်အပံ့ဖြစ်စေတဲ့အတွက်ကျေးဇူးတင်တယ်လို့အနည်းရင်ပေါင်းလို့သားတချို့ကလည်းအခုလိုပြောပါတယ်ဟောလှူဒန်းမှုရဲ့ပတ်သက်တော့ပြည်သူကပြောမလို့ကျွန်တော်ကတော့အတမ်းတီဝန်တာပါတယ်နော်ဒီလိုရှားပါးနေတဲ့အချိန်မှာဒီလိုလှူဒန်းတဲ့လူတော့အများကြီးတင်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ထောက်ပံ့တော့အများကြီးပြုတာပေါ့ကွာကျွန်တော်တို့သက်ကားတော့မဟုတ်ပါဘူးကွာတနေ့လုံးမတနေ့စားရလေဟုတ်တယ်မလားနောက်ရက်သူကစားဖို့သူကနောက်ရက်မှရှာမှရတာလေအဲ့ဒါဒီလိုလူရက်တော့ပိုအခြေခံရှိသွားတာပေါ့နောက်လို့စားဖို့ပါအဲ့ပတိကအလုံးဖြစ်ပါလေလူလူတိုင်းခိစ္စရဲ့အတွက်ဘယ်လိုပြောမလဲဟိုညာအကျိုးရှိတော့ဗောဒီမှာကျွန်တော်တို့နေ့လူလူသားရဲ့အတွက်ဒီမှာလူတိုင်းပြည်ရဲ့အတွက်ဟိုအလုံးအများကြီးကျေးဇူးတင်ပါလေအလိုရောပြေချောင်းတိုင်အရှင်ကုမာရဦးဆောင်မှုနဲ့အတူအနည်းပညာရှင်တွေနဲ့ကုသိုလ်ပြုလူဒန်းခွင့်ရတဲ့အပေါ်မှာလည်းဝိုင်းရင်တရုတ်ဆောင်နိုင်လူကအခုလိုပြောပါတယ်ဒါတော့အဓိကတော့အလူရောပြေဆရာတော်ဘုရားဥစ္စာထားပြီးတော့ဒါဟိုဆရာတော်ဦးသိန်းပြူကနေပြီးတော့ဆရာတော်အလူရောပြေဆရာတော်ဘုရားရဲ့လမ်းညွှန်မှုနဲ့အညီပေါ့နော်ဒီဗုဒ္ဓဘာသာကသာသနာနဲ့ပတ်သက်ပြီးတော့စီမံစာရပုံပြဖို့အတွက်ဟိုပြည်သူပြည်သားတွေအတက်နိုင်ဆုံးထောက်ပံ့ပြုနိုင်ဖို့အတွက်ဒါနေရောညရောစဉ်းစားမပြတ်စံစီကြိုးပမ်းအားထုတ်နေတယ်အဲ့ဒီမှာဒီလိုမျိုးဒီဆရာတို့ဖရာတို့ရဲ့ဒါတလောက်တခါနီးပါးလောက်ဖြစ်နေပါတော့เนาะဒါဆရာတို့ဆိုတဲ့ဒါစူးစမ်းနေတာအဲ့အတွက်မှာတလားပါဝင်ပြီးတော့အတူတူကပူပေါင်းလူတိုင်းကိုရတယ်လေဆရာတို့ဖရာတို့လည်းကျေးဇူးတင်ပါတယ်အူဆုံးပြုလဲဒီဇဘကအသက်ရကျော်ရှိပါစေတန်းနိုင်ပါစေသာသနာ့ဘုလုံငယ်လေးလောက်ကင်နိုင်ပါစေဟိုခုနှစ်သားခုနှစ်ရှိရဲ့နေ့နဲ့ခုနှစ်ရဲ့နေ့နဲ့ရှိရဲ့သားမျိုးပေါင်းအောင်လဲစစအကြကြဒီဇဘကပို့ပြီးတော့ဒီနိုင်တန်းနိုင်ပါစေလို့ဆောတောင်းပေးပါတယ်အရောပြေချောင်းတိုက်ရန်ကုန်မှာအရှင်ကုမာရဦးဆောင်ပြီးအနုပညာရှင်တွေနဲ့အလှရှင်တွေစုပေါင်းကတန်ဃာတော်တွေနဲ့သီလရှင်တွေအနေရင်မောင်းလို့သားတွေနဲ့အခြေခံအိမ်အောင်စုတွေကိုမကြာခဏစားတောက်ကုန်တွေလှူဒန်းပေးနေတာဖြစ်တယ်လို့ဆက်လက်လှူဒန်းသွားဖို့လည်းရှိတယ်လို့သိရပါပါတယ်ခင်ဗျာနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးသွားတာပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်အောင်ဟိန်ထိုက်ပါခင်ဗျာ